Hello အခုမျောနေရအခုဒီကရဖိုင်းနေတာဟုတ်ချင်းနေလုံအေးဆေးပဲမလားတကယ်ထူးဆန်းတယ်အခုထူးဆန်းတယ်ဆိုတာတော့ကနေလာကနေပေါ့နော်ဒီလောက်ကနေကိုင်ကနေထင်နေကြမှာဒီနိုင်ဘက်တော့ကြိုပြီးတော့ပြောတာမျိုးတွေအဲ့ဒါမျိုးတွေရှိနေအခုအဲ့တော့သူတို့အနေနဲ့ဒီလက်လွတ်စပယ်မတော်ရမလာရဲဘူးပေါ့နော်Dewa is a rebel leader. He's talking to a spy inside the enemy camp, a soldier in the Myanmar military. တကယ်လို့အဆင်ပြေတဲ့အချိန်ကြီးကြလို့ရှင်လေကျွန်တော်မကြဆက်ပြီးနော်ဟုတ်ကဲ့ဆက်တာရတယ်ဆက်တာရတယ်ဟိုဘက်ခမရဘက်ကလုံခြုံရေးရှင်နေချက်ကြည့်ရသေးရပြီထူးခြားရရှိလို့ရှင်ဒီအကိုတို့စီတရင်ပို့ပါနော်ဟုတ်ကဲ့ပါဗျဖြူဆောင်နော်ဟုတ်ဒါပဲနော်ဟုတ်ကျွန်တော်တို့ဒီရန်ကုန်တိုင်းဘက်မှာပုံမှန်သတင်းပေးနေတဲ့သူပေါ့နော်အခုကျွန်တော်တို့ဒီ online ကာလာခေါ်ဆိုဖျဲသည်ပေါ့ Like watermelons, they're green on the outside, appearing to be loyal to the army, but inside they're red, working for the pro-democracy uprising. Why are they prepared to risk everything? Dewa leads a unit of unlikely fighters. City protesters turn jungle rebels. They call themselves the People's Defence Forces, or PDF. They're part of a pro-democracy armed uprising, triggered by a military coup. ကျွန်တော်လမ်းတွေပေါ်မှာစုဝေးပြီးတော့ကျွန်တော်စကြတယ်ဖိနေဖြူခွဲတဲ့အဲ့မှာမိမိကိုကာကွယ်ဖို့အတွက်ကျွန်တော်လှုပ်ဆောင်တယ်အဲ့ဒီအမှတစ်ဆင့်ပဲလက်နဲ့ရှိရလို့လက်နဲ့ပဲကျွန်တော်တို့စကားပြောမှရမယ်ဆိုတဲ့ဟာနဲ့ပဲကျွန်တော်တို့ချခဲ့ကြတာပေါ့ Watermelons. Spies in the military are helping him. ဘယ်ဒီခန့်ကဏ္ဍရေးကြည့်တာပေါ့ကျွန်တော်တို့ဒီရန်သူရဲ့တက်တီတက်လှုပ်ဟာတွေရန်သူရဲ့တက်တီနေရာတွေရန်သူအင်အားတွေကျွန်တော်တို့သိရှိရတာပေါ့ကျွန်တော်တို့လည်းစီးရေးစီမံချက်ကိုအဓိကထားပြီးတော့ပြင်ဆင်ရတာကျွန်တော်ဆိုင်ဝါကောင်းလုပ်လို့ရတဲ့ဟာမျိုးတွေရှိတာပေါ့နော်ဟိုခါကျရင်ဒီတနက်တွေနဲ့ပြက်ခတ်တိုက်ခိုက်မှုအစာဓာတ်တွေကသွေးမထွက်ဖက်နဲ့ကျွန်တော်တို့အနိုင်ရရှိသေးအောင်လို့ဖြစ်စေတာပေါ့ To manage the growing network of spies, the resistance set up a watermelon unit 2 years ago. သတင်းတွေကတော့အများတန်းဝင်နေတာပဲညာကြီးမေးရင်တောင်ဝင်တယ် For security reasons, we're disguising his identity and voice. He's a former intelligence agent. We'll call him Winang. ကျွန်တော်ညဘက်3နာရီလောက်ထိအလုပ်လုပ်တယ်အခါတလေလဲအဲ့ဒီထက်နောက်ကျတယ် They're using social media to recruit. He claims they're getting new watermelons weekly. channel ကိုကျွန်တော်တို့စောင့်ကြည့်တယ်ပြီးတော့ကျွန်တော်တို့ဖဲသီး network တွေကနေတစ်ဆင့်ပြန်စစ်ဆေးရတယ်ကျွန်တော်တို့ရဲ့ဖဲသီးတွေကတော့ယာဒူးကအမျိုးမျိုးပဲအထက်ပိုင်းယာဒူးကြီးတွေလည်းပါတယ်ယာဒူးကတော့လုံခြုံရေးအခြေအနေတွေကြောင့်ဒါတွေတော့ကျွန်တော်ထုတ်မပြောတော့ပါဘူး This is a voice message from one of their frontline watermelons and what motivated him to become a spy. ကျွန်တော်တို့ကအရက်သားတွေကိုကာကွယ်ဖို့တာဝန်ရှိတာပါဒါပေမဲ့အခုကအရက်သားတွေကိုတတ်နေရဖြစ်သွားပြီဒါတတ်မတော့မဟုတ်တော့ဘူးပြည်သူတွေကိုအကြမ်းဖက်နေတဲ့အဖွဲ့အစည်းဖြစ်သွားပြီစစ်တောက်လိုင်းရေးတွေကအပြစ်မဲ့တဲ့သူတွေကိုတတ်နေအောင်ကျွန်တော်ကိုယ်တိုင်မြင်ခဲ့ရတယ်ကျွန်တော်အရန်စိတ်ဆိုးတယ်ကျွန်တော်ဒေါ်သာကျွန်တော်ကြောက်စိတ်တဲ့ပို့သွားတယ်ဗျာ The intelligence they gather is then passed on to rebel leaders like Dewa.
ကျွန်တော်တို့ပေးတဲ့သတင်းပေါ်မှာမူတည်ပြီးတော့ကိုရီဝါတို့ကသူတို့ကိုခြုံကိုတိုက်မလားဒါမှမဟုတ်ရှောင်မလားဆိုဆုံးဖြတ်ကြတာ Dewa is operating in a rebel-controlled area near the Thai border. But his unit is called the Yangon Command because their aim is to take Myanmar's biggest city. Go. He has underground cells in Yangon that carry out targeted attacks. အဓိကတော့ကျွန်တော်တို့ဖျဲသီးသတင်းပေါ့ဘယ်သူဘယ်ဝါတွေကတော့ဘယ်နေ့ဘယ်မှာလမ်းကြောင်းရှိရယ်ဘယ်နေရာကိုသူတို့သွားဖို့ရှိရယ်လုံးမယ်ဆိုလုံးလို့ရဆိုတဲ့သတင်းချက်လက်တွေကကျွန်တော်ရှိအများနဲ့ရောက်တယ်လေခါကြလို့ရှိရင်ပူပေါင်းအသွင်ယူပြီးတော့ဆောင်ရွက်ရတဲ့ဟာမျိုးတွေလည်းရှိရတယ် He passes on information from a watermelon to one of his cells. We're not given the details, but told it could lead to an assassination attempt. The အတွင်းထဲမှာအတွင်းရန်သူအတွင်းစီးတဲ့ဝင်ပြီးလို့ဆောင်ရမှာဖြစ်တယ်ပြစ်မှတ်ကလည်းပုံမှုကြီးတယောက်ပဲ ဟုတ်ကဲ့ပါကိုအခုလက်တလောအခြေအနေမှာဆိုရင်အစစ်ဆေးတွေအချိန်တော့ထပ်ပို့ပြီးတော့ကြက်လာတယ်ရှိတယ်ညဘက်10နာရီခွဲ17နာရီအချိန်တွေအထိပါရင်းစစ်ဆေးမှုတွေလုပ်နေတယ်ဟုတ်တယ်အဲ့တော့ရဲဘော်ရဲ့ဒီလုံခြုံရေးပိုင်းဆိုင်ရာတွေကစာပေချာလေးဟိုဂိမ်းဆိုင်ဖို့လိုတယ်ဘာလို့ရန်သူကအဖက်ဘက်ကစစ်ရှုံးနေတာစစ်ရှုံးတော့ရန်ကုန်ကိုလည်းဝင်လာမှာစိုးတဲ့ခါမှာအတကုံကြိုပြီးတော့ကားတဲ့ဟာရှိတာဟုတ်ကဲ့ပါကို Okay အဲ့ဒါတော့ဒီလောက်ပဲနော် Revolution is in Dewa's blood.မိသားစုကလည်းနိုင်ငံမျိုးဆက်ကိုအဖိုးတွေကနေပြီးတော့ကျွန်တော်အထီးပဲဆိုတော့မျိုးဆက်30လုံးကဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့ထောင်နေတက်နေတယ်မကင်းဘူးဒါဆိုလို့ရှိရင်ကျွန်တော်ဒုတိယကျင်ထောင်ကြတဲ့အချိန်ပေါ့နော်ကျွန်တော်ပြန်အားပေးတာပေါ့နော်ကျွန်တော်ပခုံးဖတ်ပြီးတော့မှမျက်နှာမှာကြည့်မယ်ဆိုရင်အဖေတယောက်ကသားတယောက်ပေါ်မှာကိုယ်ယူတဲ့စိတ်မျက်နှာအပြေးပါရှိပြီးသား He's one of the most marked men in the country. ကျွန်တော်ဒီလဲတေလူပဲကျွန်တော်ကိုယ်တတ်မှတ်ထားတယ်ဆိုတော့သူတို့ကတော့ရန်သူတော့ရှင်တယ်ရန်သူတော့ရန်သူလိုပဲကျွန်တော်တို့ကိုတုံ့ပြန်ပြီးတော့ရရနေရဆိုပဲသူတို့တတ်မှာပဲအရှင်ဆိုတော့တော့ကျွန်တော်နှင်းပန်းနေဆက်ပြီးတော့တခါတတ်မှာပဲ If caught, watermelons would also be killed. For betraying an institution they're trained to have cult-like loyalty to. From the moment they join, they're kept apart from the rest of society. သူတို့မှာတော့သူတို့ဟိုဘယ်လိုခေါ်လဲငါတို့ကတော့ငါတို့တဘောကပဲငါတို့လူတန်းစားနဲ့ငါတို့ရှိရဆိုတဲ့အနေအထားမျိုးပေါ့သူတို့ကသူတို့တီးတတ်ပြီးတော့နေတယ်အကြောင်းစေယုံစေကန်းစာတင်ကြောင်းသူ့မှာအကုန်ဖွဲ့ပြီးပုံပြရှိတာ哦တက်ထဲမှာဒီပြည်မမှာရှိတဲ့တာမန်ပြည်သူတွေနဲ့ရောတွေဆက်နေမှုတွေလည်းသူတို့ရှိကြတာမဟုတ်ကြအောင်ဒါကြောင့်မို့လဲသူတို့လှုပ်ဆောင်လို့ရနေတာပေါ့ဝါဒဖြန့်ချလို့ရနေတာပေါ့ Late one night, Winang received this message. It's from the wife of a Navy officer. We'll call her Cho. She was pregnant and feared her husband would be killed in battle. Over voice messages, she tells her story. ဘလောက်ထိကြောက်နေပလဲဆိုရင်စကားနဲ့ပြောမပြတတ်အောင်ပဲပြီးတော့ဒီမွေးကင်းစားကလေးလေးနဲ့ဘယ်သူမှမရှိပဲကြံခဲမှာကိုကြောက်တာ She wanted him to help her husband defect, but Winang had other ideas. ဖျဲသီးအနေနဲ့လုံမလားဆိုပြီးတော့သူ့မျိုးသမီးနဲ့တိုင်ပင်လိုက်တော့သူ့မျိုးသမီးကအရန်သဘောကျသွားတယ်အဓိကကတော့သူတို့မိသားစုလည်းဥမကွဲတိုက်မဲ့ပြစ်ဖြစ်သွားတာပေါ့
မျိုးသားအစသဘောမတူတက်ကိုယုံကြည်နေတာဒါမဲ့တဖြည်းဖြည်းနဲ့တက်ရဲ့လောက်ရက်တွေကသူတို့ယုံကြည်ထားတဲ့အတိုင်းမဟုတ်ဘူးဆိုတာသိလာတာအဲ့လိုသိလာတာမှသူကတချို့တလေပဲလက်ခံတယ်ကျမအစီအစဉ်ကိုသူသဘောတူလာဖို့အတွက်လည်းဘယ်လိုမျိုးနားချရမလဲဆိုတာတော်တော်စဉ်းစားယူမှပြောပြရတာ သူမျိုးသမီးရဲ့အကူညီနဲ့သူဖျဲသီးလုပ်ကိုလုပ်တာဖျဲသီးဖြစ်လာအောင်သူမျိုးသမီးကပဲလုပ်ပေးခဲ့တာလေဖျဲသီးတာဝန်တွေကိုလည်းသူကြည်ကြည်ပွန်ပွန်ထမ်းဆောင်ခဲ့ပါတယ်တမိုးရှိတဲ့သတင်းတွေလည်းပေးခဲ့ပါတယ် He gave them information about weapons and the movement of Navy vessels. Now, though, it looks like he will be returned to the front line, so the watermelon unit needs to try and get him out. ကျွန်တော်အနေနဲ့ကိုဖျဲသီးကိုတေးမခံနိုင်ဘူးစစ်တပ်ကရခိုင်မှာအရန်စစ်ရှုံးနေတယ်ဆိုတော့တပ်သားအင်အားတွေလည်းနဲလာတယ်ရေတပ်ကအင်အားကိုလည်းထုတ်သုံးရတယ်အဲ့ဒီမှာကျွန်တော်တို့ဖျဲသီးကရှေ့တန်းထွက်ရဖို့ရခိုင်တော့များလာတယ်ကျွန်တော်အနေနဲ့ကိုဖျဲသီးကိုတော့တေးမခံနိုင်ဘူး They plan to get Cho's husband to one of Dewa's bases. It's a risky journey. Dewa's unit is acting on a tip-off from a watermelon. They're heading to attack a security post near a strategically located bridge. သူတို့အဲ့ဒီကနေပြီးတော့လမ်းမိုင်းတွေကိုဒီဖြတ်တောက်ပိတ်ဆို့တဲ့ဟာတွေကျွန်တော်လိုရအောင်နဲ့စစ်ကြောင်းထိုးတဲ့အနေထားတွေလုပ်တဲ့အဲ့စက်ခန်းရှိတာပေါ့လေသူတို့ဒီအင်အားဘယ်လောက်ရှိတယ်ဘယ်နေရာနေပြီးစစ်ကူလမ်းကြောင်းထွက်လာဖို့ရှိတယ်ဘယ်နေရာနေသူတို့စုပ်ဖို့ပြင်ဆင်နေဆိုတာကျွန်တော်သတင်းချက်လက်သိတယ်လေတော့အဓိကတော့သူတို့လည်းရန်သူအဓိကတော့စိတ်ပိုင်းဆိုင်ရာဖိအားပေးတယ်ပြီးတော့နေမအားညမနာဖြစ်အောင်ပေါ့နော်သူတို့နေလည်းမအိပ်ရအောင်ညလည်းမနာရဘူးသူရေခတ်ဆင်းချိန်ကျွန်တော်ဆင်းပြီးတော့တောက်လျှောက်ထောက်ပြီးဖြစ်တဲ့ဟာမျိုးတွေသူတမျိုးတယ်တောက်လျှောက်စနိုက်ပါနဲ့ကျွန်တော်ထောက်ပြီးတော့ဒါတွေကိုအဓိကထားပြီးတော့အစစ်ကွက်မှာကျွန်တော်တောင်းယူပြီးတော့ဆောင်ရွက်တယ်ပေါ့လေ After 9 days of pressure, they sense victory. That night, they make a final push and use a drone to target the post. Quatti. They claim to have killed more than 30 soldiers. The next day, Dewa surveys the damage. ဒါကျွန်တော်နေအမှားခံနေရနည်းလေးတဲ့စုံတန်းနေရတယ်ဒါတွေကခုတော့ကြည့်မရှိတော့ They're achieving what was once unthinkable. တုံညဘွားလာခဲ့တဲ့ကောင်တွေအောင်မြင်မှုကဘယ်လောက်ပမာဏရောက်နေပြီလဲအခုဆိုလို့ရှိရင်မျိုးပေါင်းများသောကိုကျွန်တော်တို့ထိန်းချုပ်နိုင်တဲ့ The army does appear to be in retreat. We contacted people across the country to work out who is running their area. Our investigation reveals
that while the military still has the major cities like Yangon, they now only have full control of less than a quarter of Myanmar's territory, mostly in the centre. A patchwork of resistance groups and ethnic armies now control over 40%. The rest is mostly contested. Hello, Mingla ba Yibe. Okay, Mingla ba kya? After more than 10 days on the run, Cho's husband has made it to safety. We're going to call him Mo. It was too risky for Cho and their children to join him. I don't know the Canadi, the Rain Chella, some period, Harry Piedi, some period, Harry O. I don't do the name. A Kamashi, the Rain Chella, they go on and Rodagati, Tamuchi, or no, Yebare. We are she's a god, no Sakama, Madame Yumalas. Sebastian and Patabiro, General Tida Lady, Piampia Piramu, the Nampira Muro, Senza Tavari. The Mamero TV, Tabida, Haya, General Mialuya, Bugona, to be the nannyhood, the Gona, or two binding the Romadia Ganai, Miashi. Ada lau baby ane awa tena. Oh, kisah ba jamai. Okay, Jesu tomorrow no. Okay ba. Baby, lagi. Let's go. Tala, come on. Let's go. Let's go. Go, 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 go. Go, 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 go. Mo isn't the only watermelon in the camp for long. Another spy arrives. La ya ke yi ya ma lwe wu. Khek khek de ja yauk la doကျွန်တော်တို့လည်းဝမ်းသာကြိုဆိုပါတယ်နော် အခုကျွန်တော်ဒီကိုရောက်လာပြီဆိုတော့စိတ်ချပြီပေါ့ဗျာလမ်းမှာတော့ကတော့ကျွန်တော်ဖန်ခံရမှာကိုအရင်စိုးရိမ်နေကြတာ လိုအပ်တာရှိရင်တော့ကျွန်တော်တို့အချိန်မျိုးပြောပါနော်ကျွန်တော်တို့စီရောက်လာတော့ဝမ်းသာပါတယ်ဗျာ ကျွန်တော်ကိုအခုလိုလက်ခံပေးတဲ့အတွက်အရန်ကိုကျေးဇူးတင်ပါတယ် He became a watermelon 7 months ago. တန်ထဲမှာအားလုံးကစိတ်သက်ကိုအတော်လေးကြားနေကြတယ်ဗျတချို့စစ်တီတွေကတော့သူတို့မရှုံးသေးဘူးဆုံးရှုံးထားတဲ့နေမြေတွေကိုလည်းပြန်တိုက်ယူနိုင်မယ်လို့ထင်နေကြတယ်ဒါပေမဲ့အများစုကတော့သူတို့အသက်ရှင်ဖို့အတွက်ပဲစဉ်းစားကြတယ်ဒီပွဲမှာတကယ်တော့ကျွန်တော်တို့ရှုံးနေပြီဒါပေမဲ့ပြောင်းလို့ကတော့ကျွန်တော်ထင်တယ်အကုန်သေးမှာပဲ Mo also feared he wouldn't survive if he didn't defect now. ပထမဆုံးတိုက်ပွဲစတဲ့အချိန်မှာငါတို့ဘသူတွေကိုပြစ်နေရတယ်ဆိုပြီးတုံလုံးခြောက်ချမိတယ်ကျွန်တော်ရေတာတဲ့ဝင်တော့ကကျွန်တော်တို့ကဒီမိုကရေစီခေတ်ကိုတွားနေတော့တိုက်ပွဲကြီးကြီးမားမားတွေမရှိခဲ့ဘူးအခုတော့နေရာနှံ့ဘုံတွေရမ်းကျဲပြီးလူတွေအများကြီးကိုတတ်နေကြတာလက်နက်တွေကပဲသူတို့ရဲ့အားထရလို့သူတို့ကထင်နေကြတယ် Later, Mo finally gets through to his wife. Hello. Hello. အေးကြားလား ပြောလို့ရပြီလား အေးရပြီ အော်အေးဟိုကလေတက်ကနေဖုံးဆက်တာတွေပါတယ်ရှိတယ်မလား ရှိတယ်အေးမေး6မေးတယ်အဲ့ဒါနဲ့ငါလည်းငိုယူပြီးတော့ပြောရလေကျမတူမလားလို့စိတ်ဟွာဖြစ်ရတာမျိုးလို့ကလေးရဲ့ဒီမှာနှုတ်ရလေအဲ့တော့အဲ့ဒီကဖုံးဆက်ပြီးတော့လဲဟိုဟာဖြစ်တယ်လို့ဖျားဖြစ်တယ်လို့ အဲ့တော့သူတို့ရက်သွားလား သူတို့ရှော့ချသွားတယ် ဘယ်ချိန်လောက်မင်းတို့ထွက်လာမှာလဲ လာကောင်မ အော်အေးအစီအစဉ်ဆွဲပြီးသွားပြီမလား ပြီးပြီ အေးပြီးရောလေအဲ့ဒါဆိုငါနောက်မှပဲဆက်တော့မယ်နော် A
Dewa is moving his troops closer to Yangon. ကျွန်တော်ရှိမှာဆိုလို့ရှိရင်ဟို message တွေလာပို့ကြတာရှိတယ်ဝင်ကြပါတော့ဆိုတော့ကျွန်တော်တိုက်မယ်တင်းခိုင်းတင်းပန်းမယ်ထိန်းချုပ်မယ်ဆိုတဲ့အနေထားတစ်ခုကပြောတော့တကယ်တော့မလွယ်ဘူးလေစီးစီမှာကျမှအဓိကချက်အကြတော့လင်းချက်လက်ရရှိမှုကပိုပြီးတော့ရေးကြည့်တာပေါ့ဖြည့်သီးရရှိရတစ်ဆင့်ကျွန်တော်တို့ထောင်လိုက်ရေးနောက်တွေကတစ်ဆင့်ကျွန်တော်ရယူပြီးတော့ကျွန်တော်လည်းစီးစီမှာချက်ကိုအဓိကထားပြီးတော့ပြင်ဆင်ရတာ The military is aggressively fighting back. They combat helicopters. မမဲမြပြတ်မှာငေါနေပြစ်နေနေပြတ်တာဆိုကိုယ့်ဘက်ကကြိုပြီးတော့ရှောင်ထားရတာပေါ့လေကျွန်တော်ကထုံးတယ်မယ်ပြေးမယ်သက်လုံကောင်းမှုပြေးရတယ်သူတို့မှာအားသာချက်ကလက်နက်ကြီးရှိမယ်လေချောင်းရှိမယ်ဟုတ်ဆိုတော့ဒါတွေကသူတို့ရဲ့အဓိကအားသာချက်တွေလေဆိုတော့အဲ့ဒါကိုပဲသူတို့ကောင်းကောင်းကြီးဒါနဲ့အသုံးချတယ် This time, they've avoided detection. But taking Yangon is still a long way off. 19နှစ်မှာကျွန်တော်ထောင်ကြရတယ်အခုဒီ30ကျော်တဲ့အချိန်မှာကျွန်တော်တော်တဲ့ဆက်ရောက်တယ် တော်တော်ပြမနေကလောက်ရတဲ့ကာလအကုန်လုံးကမလွယ်ကူစိတ်ရောလူရောနောက်ဆုံးကျွန်တော်တို့မှလည်းစိတ်တန်ရာတွေအများကြီးရှိတာပဲလေဆိုတော့ဒေါ်လာရေးပြီးသွားပြီကျွန်တော်ပြန်လည်တိစောက်ပြီးသွားပြီဆိုတော့ကျွန်တော်တို့အေးအေးဆေးဆေးလေးပဲကိုမိသားစုနဲ့ကိုပဲဘွားယူတက်တန်းကျင်တယ်